အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ BC547 Transistor 3လုံးကိုအသုံးပြုပြီးတော့မီးချိုးကိုထိရမလို့ပဲနဲ့ AC line ရှိမရှိကိုတိုင်းတာနိုင်တဲ့ non contact AC line transistor ကိုအလွယ်ကူဆုံးအိမ်မှာဘယ်လိုပြုလုပ်ရမလဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ဒီ transistor လေးဟာဆိုရင်မီးလိုင်းရှိမယ်ဆိုရင်မီနီလေးလင်းပြီးတော့ခါကြတော့မီးလိုင်းမရှိတဲ့အခါဒါမှမဟုတ်ရင်ခလုတ်တွေပိတ်ထားတဲ့အခါဒါမှမဟုတ်မီးချိုးတွေပြတ်နေတဲ့အခါမှာဆိုလို့ရှိရင်ဒီမလင်းပဲနဲ့ AC line မရှိကြောင်းကိုချက်ပြပေးသွားမှာဖြစ်ပါတယ်အိမ်မှာရှိတဲ့လက်ခုံတွေပဲဖြစ်ဖြစ်မီးစည်းတွေပဲဖြစ်ဖြစ်မီးမရောက်တဲ့အခါဘယ်နာကဝါယာတွေပြတ်နေတယ်လဲဆိုတာကိုလည်းပဲရှာဖွေပေးသွားနိုင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးอ่ะဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့ tutorial တွေကိုစင်မြဲတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.
အားလုံးအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်ဗျာ